အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပြီးသွားခြင်းနဲ့အကြောင်းအရာကတော့ကိုပိုင်ဝင်ငွေဖြစ်ဝေယူထားသောတိန်ထောင်ကျော်တန်ဖိုးရှိတဲ့ကာတဲ့ကြီးကိုထုတ်ကြွားလိုက်တဲ့တန်တင်မောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတန်တင်မောင်ဆိုတာနဲ့ပရိသတ်တွေချစ်တဲ့နိုင်ငံကျော်တယောက်ပါသူမနာမည်ကျော်ဘေဘီမောင်ရဲ့ညီမလေးလေး
the video little yagunia bo to my choza mure jaune kulu omi muri yashi getabe chapar kamya kusoile choza muri sula ligo yashi getaba to my lojine kaligo yashi getabe chapare kali yalo pelotan pionile suragaro video little gb abidajaba on chapre da jiro eh.